ဆက်လက်ပြီးတော့ကျွန်တော်တို့ရဲ့အိတ်ဆက်ခြင်းနိုးထခြင်းကိုပိုင်တာတော်မူတဲ့ဘုရားဒီဘုရားကိုကျွန်တော်ဆက်လက်ပြီးတော့ချီးမွမ်းပါမယ်ကိုရောကြောင့်သားဆိုတဲ့တချီလေးနဲ့ဆက်လက်ပြီးတော့ချီးမွမ်းပါမယ်Tonight